နိုင်ငံဝန်ထမ်းတွေကိုခွင့်ပြုမယ်မော်တော်ယာဉ်တင်သွင်းခွင့်ကိုမကြာခင်ကျင်းရမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာတန်မြင့်ကပြောပါတယ်မော်တော်ယာဉ်ဝန်ယူခွင့်ပြုရမှာလက်ထောက်ညွှန်ကြားရေးမှုနဲ့အောက်အဆင့်ကိုပြည်တွင်းမှာ SKD စနစ်နဲ့ထုတ်လုပ်ထားတဲ့မော်တော်ယာဉ်တွေဝန်ယူခွင့်ရရှိမယ်လို့ကြေညာထားပါတယ်အဲ့ဒီပြည်တွင်းထုတ်ကားတွေဟာအရင်ကတည်းကအခွန်လျှောက်ပေးတာဖြစ်တဲ့အတွက်ဝန်ထမ်းတွေအတွက်အကျိုးအမြတ်ရှိလာကြောင်း ပြည်ပနိုင်ငံကပါကားတင့်သွင်းခွင့်ပေးဖို့တောင်းဆိုနေကြတာကြောင့် SKD ကားရီအပြင်ကားအယောင်ပြခန်းကတစ်စင်ဝယ်ယူခွင့်ပေးဖို့ရှိပါတယ်အခုနှုံထားတဲ့အတွက်ကတော့ တက်ဆိုင်ရာဝင်ကြီးဌာနတွေကဆက်လက်ထုတ်ပြန်ပေးပါလိမ့်မယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနအကြီးအကဲရရှိတအူးကပြောပါတယ်ပြည်သူဝင်ထမ်းကတစ်စက်ရရှိထားပြီးအောက်တိုဘာ၁ရက်မှာအသက်59ခုနှစ်နဲ့အထက်ပင်စင်ယူဖို့သုံးနှစ်အလိုဖြစ်နေတဲ့တာဝန်ထမ်းဆောင်ဆဲဝင်ထမ်းတွေကိုအခွန်တက်တာခွင့်နဲ့ကားဝယ်ယူခွင့်ရရှိမှာဖြစ်ပါတယ်